ကျမလေးလာမယ်ဖျားသခင်နှုတ်ဘတ်တရားတော်ရဲ့ခေါင်းစဉ်ကလက်ညိုးတော်နဲ့ဖျားသခင်အခရာတင်တော်မူသောကြောင်းစာဖြစ်တဲ့လွန်ခဲ့သောနှစ်ပေါင်း2000ကျော်တုန်းကသခင်ခရစ်တော်ဤလောကမှာကြွလာတဲ့အချိန်မှာတုန်းကဂျူးလူမျိုးတွေကဖျားသခင်ရဲ့ပညတ်တော်ကိုလက်ခံတယ်သို့တော့သခင်ခရစ်တော်ဖျားကိုမေရှိယအနေနဲ့တို့လက်မခံခဲ့ကြဘူးဒီကနေ့ဒီချိန်မှာခရီးရန်တော်တော်များများကသခင်ခရစ်တော်ကမေရှိယဖြစ်ပါတယ်ဆိုတာကိုတော့လက်ခံကြတယ်သို့တော့ဘုရားသခင်နှုတ်ကပတ်တရားတော်ကိုငြင်းပယ်ကြတယ်ကျမတို့အခုရှိနေတဲ့တိုင်းနိုင်ငံမှာအိမ်မှာပြပြမြို့မှာပြပြပြငြိမ်သက်မှုကိုတုံ့ခါစေတဲ့မှုခင်တွေတော်တော်များများဖြစ်တယ်ဒီလိုမှုခင်တွေပြစ်သက်မှုတွေမကြာခဏဖြစ်တဲ့အခါမှာလုံခြုံဖို့ရန်အတွက်ပဝန်ကျင်ရဲ့ငြိမ်သက်မှုရရှိဖို့ရန်အတွက်မေးစရာမေးခွန်းဖြစ်လာတယ်။ဤနိုင်ငံမှာရှိတဲ့တရားဥပဒေကိုလူတိုင်းကလျှောက်ဖို့ရန်အတွက်အရေးကြီးသလားဆိုတဲ့မေးခွန်းပဲဖြစ်တယ်။ဘုရားသခင်ကသူ့ရဲ့ပညတ်တော်ကိုစောက်တုံးပေါ်မှာရေးထားခဲ့တယ်။အဲ့ဒီပညတ်တော်ကိုဒီကနေ့ထိလူသားတွေကလျှောက်ဖို့ရန်အတွက်လိုအပ်တယ်။ပညတ်တော်တွေကိုချိုးဖောက်လိုက်ခြင်းအပြင်ဒီကနေ့နေထိုင်နေသောပဝန်ကျင်မှာမြို့ရွာမှာမိသားစုတွေမှာအဆိုးကျိုးခံစားနေရတယ်။ထမင်းရကျန်းခန်းကြီး38အငယ်38ထို့သောဖျားသခင်သည်သီနာတောင်ပေါ်မှာမောရှင်နှင့်နှုတ်ဆက်တော်မူသည်အစုံ၌လက်ညိုးတော်နှင့်အခရာတင်သောသက်သက်ခံချက်ကြောက်ပြာနှပြားကိုပေးတော်မူ၏ဖျားသခင်ကိုယ်တော်တိုင်လက်ညိုးနဲ့အခရာတင်ထားတဲ့သက်သက်ခံကြောက်ပြာနှပြားကိုပေးတော်မူတယ်ထမင်းရကျန်းခန်း32အငယ်16ထို့ကြောက်ပြာတို့သည်ဖျားသခင်ဖန်ဆင်းတော်မူသောကြောက်ပြာစာသည်လည်းဖျားသခင်အခရာတင်တော်မူသောစာဖြစ်သည်ဘုရားသခင်ကိုတော်တိုင်းစီရဲ့လက်ညိုးတော်နဲ့ကြောက်ပြားပေါ်မှာတကယ်ပဲရေးထားတဲ့ပညတ်တော်စေပါဖြစ်တယ်အပြည့်ဆိုတာဘာလဲမကောင်းမှုဒုစရိုက်ဆိုတာဘာလဲဘုရားသခင်ဘယ်လိုမျိုးအတိတ်ပဲဖွင့်ဆိုသလဲတိယောဟန်ခန်းကြီး3အငယ်လေးဒုစရိုက်ကိုပြုတော်သူမြည်ဒီကပညတ်တော်ကိုလွန်ကျူး၏ဒုစရိုက်အပြည့်ဆိုတာပညတ်တော်ကိုလွန်ကျူးခြင်းဖြစ်တယ်အပြည့်ဆိုတာဘာလဲဒုစရိုက်ဆိုတာဘာလဲဆိုတော့ပညတ်တော်တစ်ချက်ကိုချိုးဖောက်လိုက်ကဒုစရိုက်မကောင်းမှုကိုပြုလုပ်တယ်လို့ဖခင်ကအတိတ်ပဲဖွင့်ဆိုတယ်။ဇာလံကျမ်းခန်းကြီး19အငယ်9ထာဝရဖခင်ဤတရားတော်သည်စုံလင်၏။အင်္ဂလိပ်ကျမ်းစာမှာဘယ်လိုပြောလဲဆိုတော့ The law of the Lord is perfect ။ဖခင်ရဲ့ပြည့်ညတ်တော်ဖခင်တရားတော်ကစုံလင်တယ်အမအရင်မရှိဘူးဆိုဒီပညတ်တရားတော်ဖျားသခင်ပါကြောက်ပေးတာလေအချုပ်ချစကားဟူမူကဖျားသခင်ကိုကြောက်ရွံ့၍ပညတ်တော်တို့ကိုစောင့်ရှောက်တော်ဤရွေးကလူနည်းဆိုင်သောအမှုအရာအလုံးစုံတို့အချုပ်ချသည်ဖျားသခင်ပညတ်တော်ကိုစောင့်ရှောက်ပါလို့ဖျားသခင်ကပြောထားတယ်ဒီပညတ်တော်ကိုစောင့်ရှောက်ခြင်းကလူနည်းဆိုင်တဲ့အမှုအရာအလုံးစုံရဲ့အချုပ်ချဖြစ်တယ်ဖျားသခင်ကကျွန်ုပ်တို့ကိုဘာဖြစ်လို့ဤပညတ်တော်စေပါကိုပေးထားတာတော့တန်ကျန်ကနေဆက်ကိုငယ်ဆက်ရှိပညတ်တော်ကိုစောင့်တော်သူမူကမင်္ဂလာရှိ၏ပညတ်တော်ကိုစောင့်ရှောက်တဲ့လူကသူရဲ့တက်တာမှာပျော်ရွှင်မှုကိုရရှိတယ်ကျမ်းစာထဲမှာမင်္ဂလာရှိတယ်မင်္ဂလာရှိတယ်လို့ပြောတဲ့စကားကပျော်ရွှင်စေတယ်ကျမတို့အသက်တာကိုပျော်ရွှင်မှုနဲ့ပြည့်ဝစေတဲ့အတွက်ကြောင့်ပညတ်တော်ကိုပေးထားခြင်းဖြစ်တယ်ပညတ်တော်ကိုစောင့်ဖို့ရန်အတွက်သူမှကြားခြင်းဖြစ်တယ်တော့တန်ကျန်ခင်သောအငယ်၁နှစ်ငါပညတ်တော်ကိုသင်၏နှလုံးစောင့်ရှောက်ပါစေအကြောင်းမူကပညတ်တရားသည်သက်တာရှိသောကာလနှစ်များကို၎င်းဉာဏ်ဝှချင်းကို၎င်းတိုးပွားစေလင့်ညီမတို့အသက်ရှင်စေတဲ့အိမ်တော်မိသားစုကျမတို့မြို့ရွာမှာကျမတို့တိုင်းနိုင်ငံမှာငြင်းချမ်းရရှိဖို့ရန်အတွက်ဤပညတ်တော်စေပါကိုပေးထားခြင်းဖြစ်တယ်ဘုရားသခင်ပညတ်တော်ကိုလျှောက်လို့ရရှိတဲ့ပျော်ရွှင်မှုငြင်းချမ်းမှုစိတ်နဲ့ရောက်ရမှုဒီအရာအကုန်လုံးကဘုရားသခင်စရာလာတော့ဤနေရာမှာရှိသောလူသားသမီးတော်တော်များများကလည်းနှလုံးသားမှာမလို့ချင်ကြဘူးလားလို့ချင်တဲ့အရာဖြစ်တယ်ဘုရားသခင်ရဲ့ပညတ်တော်ကသက်တာမှာမန်တဲ့လမ်းကိုရှောက်နိုင်ဖို့ရန်အတွက်လမ်းခီးအမှန်ကရောက်နိုင်ဖို့ရန်အတွက်မြေပုံလမ်းညွန့်အနေနဲ့ပြထားတယ်အဲ့ဒီလမ်းညွန့်တိုင်းကျမတို့ရှောက်မယ်ဆိုရင်အသက်တာမှာဘယ်အရာနဲ့မှနိုင်ရှင်လို့မရတဲ့ပျော်ရွှင်မှုကိုပေးတယ်ယောမခန်ကြီး3အငယ်20ထို့သောပညတ်တရားသည်ဒုစရိုက်အပြည့်ကိုထင်ရှားစေသည်ဘုရားသခင်ပညတ်တော်ဆက်ပါကိုပေးရတဲ့နောက်ထပ်ရည်ရွယ်ချက်တစ်ခုကအပြည့်ဆိုတာဘာလဲဒုစရိုက်ဆိုတာပါလေဆိုတော့ကျမတို့သိဖို့ရန်အတွက်ပညတ်တော်ကိုပေးထားခြင်းဖြစ်တယ်ယောမခန်ကြီး9အငယ်9တို့ရာတွင်ပညတ်တရားအဖြစ်သာအပြစ်တဘောကိုငါသိရ၏အဘယ်သို့ဤဟုမူကလောဘစိတ်မရှိစေနည်းဟုပညတ်တရားမဆိုနှင့်လောဘတဘောကိုငါမသိပညတ်တော်စေပါတာမရှိဘူးဆိုရင်အပြစ်ဒုစရိုက်ဆိုတာပါလေဆိုတော့ကျွန်တော်တို့သိမှာမဟုတ်ဘူးပညတ်
ညက်တရားတော်ထက်ကနေပြီးတော့မှလောဘစိတ်မရှိနဲ့ဒါမရေးထားဘူးဆိုရင်လောဘသဘောတရားကိုကျမတို့ကနားလည်မှာမဟုတ်ဘူးရှင်ရကုတ်အော်ဒါဆက်ဆောက်ခင်းကြီးတင့်ငယ်ဆက်တော့မှာတရားကိုမကျင့်ပဲနာယုံမြတာပြုတော်သူမြည်ဒီကမန်နိုင်မိမိပကတိမျက်နာကိုကြည့်တော်သူနဲ့တူ၏မန်နိုင်ကြည့်ပြီးတော့မှမန်ကကိုယ့်အယောက်ကိုသန့်ရှင်လုပ်ပေးသလားမလုပ်ဘူးဘုရားသခင်နှုတ်ကပတ်တရားတော်ကိုနားမနားထောင်တယ်ဒါမဲ့ကိုယ်တိုင်ပြန်ပြီးတော့မှလိုက်မလုပ်ဘူးဆိုရင်အကြောင်းမူကမိမိကိုယ်ကိုကြည့်ပြီးမှအခြားသောသွား၍မိမိအစင်းသက်တံကိုချက်ချင်းမေလျော့တတ်၏မင်းကမှကြည့်လိုက်တယ်ချက်ချင်းပဲပေါ့နော်ထွက်သွားလိုက်တယ်ကိုယ်ရုပ်ကဘာဖြစ်နေမှန်းသူမိသွားတယ်25ကိုကြည့်အောင်လွတ်ချင်းနဲ့ဆန်းဆန်း၍စုံလင်သောတရားနိုင်စစ်စစ်ကြည့်ရှု၍ဒီကြည့်သောသူမူကတရားနာ၍မိလျော့သောသူမဟုတ်အကျင့်ကျင့်သောသူဖြစ်သည်ဖြင့်မိမိကျင့်သောအကျင့်၌မင်္ဂလာရှိသောသူဖြစ်၏ခုနကတော့ပြန်ပြီးကြည့်ချင်းမယ်ဘုရားသခင်ဒီမှာတော့ဘာဖြစ်လို့ပြညတ်တော်စေပါ့ကိုပေးထားတယ်လဲအသက်တာမှာဘေဟာမန်လဲဘေဟာမားလဲဆိုတာကိုဝေဖန်ခွဲခြားနိုင်ပြည့်ရန်အတွက်ပြညတ်တော်စေပါ့ကိုပေးထားတယ်အသက်တာမှာဘာအမားတွေကိုပြုလုပ်တယ်လဲဆိုတာကိုပြန်ပြီးသိပွင့်ရန်အတွက်မန်ကနေပြီးတော့မှဖော်ပြခြင်းဖြစ်တယ်အကယ်၍ဆက်လက်ပြီးတော့အပြည့်ကိုလုံနေတယ်ဆိုရင်အီးကြောက်ပြဖို့မှာဥမာပေါ့နော်ပြညတ်တော်စေပါ့ကပြောထားတယ်အော်ဘာမလို့ရအောင်ဘာလို့လောက်ရမယ်ဆိုတာပြောပြထားတယ်ဆိုတော့ကြည်ယုံကြည်ချင်းအဖြစ်ကျမတို့ရဲ့အပြစ်တွေကပြောက်သွားသလားဘာမှမဖြစ်လာဘူးဘယ်ဟာမန်လဲဘယ်ဟာမားလဲဆိုတာတိပွင့်ရင်အတွက်ကျမတို့ကိုပြထားတဲ့အရာတစ်ခုဖြစ်တယ်တရားဟောရကျမ်းခင်ကြီး6အငယ်24ကိုကြည့်ကြည့်အောင်သာရဖျားသည်ယနေ့တိုင်အောင်ငါတို့ကိုအကျိုးကိုထောင်၍ဤပညာအလုံးစုံတို့ကိုကျင့်စေခြင်းကမာထာတော်မူ၏ကျမတို့ကိုကျူအတွက်လေနော်ဘေးအန္တရာယ်မြောက်များကနေပြီးတော့မှကာကွယ်ဖို့ရန်အတွက်ပညာတော်ဆယ်ပါးကိုပေးထားခြင်းဖြစ်တယ်ဆိုတော့ပညာတော်ဆယ်ပါးကဘာနဲ့တူတယ်လဲဆိုတော့ကျမတို့တရိစံရုံသွားတဲ့အခါမှာတရိစံတွေကိုကျမတို့လာအိမ်ထဲမှာထားထားတယ်မဟုတ်လားလာကြည့်သောလူတွေကိုအန္တရာယ်ကနေပြီးတော့ကင်းလွတ်အောင်သူတို့ကိုလောင်အိမ်ထဲမှာထက်ထားပုဇော်တရိစံတော်များများတွေကရံမူတက်တဲ့တရိစံတွေဖြစ်တယ်။ဘုရားသခင်ကျမတို့ပညာတော်စပါးပေးထားလို့ဆိုကျမတို့အသက်ကိုကာကွယ်ဖို့ရန်အတွက်ယုတ်တုစင်တုလူတွေကိုကိုွယ်ချင်အပြင်ယုတ်တုတွေကိုလူတွေကစီးပွားဖြစ်လုံနေကြတာ။ကျမတို့ပစ္စည်းဥစ္စာတွေကိုသူများလာပြီးမခိုရအောင်ကျမတို့ကာကွယ်တဲ့အနေနဲ့ဒီဥပဒေကိုထောက်ထားခြင်းဖြစ်တယ်။ပညာတော်စေပါဘုရားသခင်ပေးထားတာကျမတို့ရဲ့ effect ကိုကာကွယ်ဖို့ရန်အတွက်ကျမတို့မိသားစုထဲမှာငြိမ်သက်မှုကိုရှိစေဖို့ရန်အတွက်ကျမတို့မိသားစုမှာပျော်ရွှင်ခြင်းနဲ့ပြည့်ဝဖို့ရန်အတွက်ကျမတို့ကာကွယ်တဲ့ဥပဒေဖြစ်ပါတယ်။တိယောဟန်ခန်ကြီးနှစ်အငယ်3ပြန်ပြီးဖတ်ရအောင်။ထိုသခင်ကိုကိုယ်တိုင်တိကျွမ်းသည်ကိုအဘယ်သို့တိရသနည်းဟုမူကပညာတော်တို့ကိုစောင့်ရှောက်လင်တိရသတည်း။ပညာတော်ကကျမတို့ကာကွယ်တာမကသေးကျမတို့တက်တာမှာဘုရားကိုသိတယ်လို့ပညာတော်တို့ကိုစောင့်ရှောက်လင်ကျွန်ုပ်ကဘုရားသခင်ကိုသိတယ်ဆိုတာကိုသက်သေပြနိုင်တယ်။ဘုရားသခင်ပညာတော်ပေးထားတဲ့ရည်ရွယ်ချက်နံပါတ်4ကဘုရားကဘယ်သူလဲဆိုတာကိုကျွန်တော်တို့သိဖို့ရန်အတွက်ပညာတော်စပါးကိုပေးထားခြင်းဖြစ်တယ်။အကယ်၍များဘုရားသခင်ဤမပြောင်းလဲနိုင်သောသူရဲ့ပညာတော်ကိုလိုက်ရှောက်မယ်ဆိုရင်အသက်တာကအကုန်လုံးငြိမ်ငြိမ်ချမ်းချမ်းအေးအေးဆေးဆေးဖြစ်သွားမယ်။သို့တော့ဥပမာအားဖြင့်ကျွန်တော်တို့အသီးလျက်နဲ့လစ်လူရှုပ်လိုက်တယ်။ဂရုမစိုက်ဘဲနဲ့ပညာတော်ကိုချုပ်ဖောက်မယ်ဆိုအပြစ်တရားဖြစ်စေတယ်။ဒါတော့မကသေးဘူး။စိုးသွမ်းမှုတွေဖြစ်စေတယ်။ဥပမာလမ်းစည်းကမ်းကိုရက်ရမဲ့နေရာမှာရက်ရမဲ့တည့်ရတာနဲ့မရက်ဘဲနဲ့မောင်းရှင်တိုင်းမှုဖြစ်တော့ရှင်တိုင်းမှုကနေပြီးတော့ဖြစ်သမျှသောအရာကဒဏ်ရာတွေဖြစ်တယ်။ဖေချင်းတွေဖြစ်တယ်။ရှင်ရကောဩဝါဒစာဆောင်အခန်းကြီး2အငယ်12ကိုကြည့်ရအောင်။လွတ်ချင်းတရားအတိုင်းစီရင်ချင်းကိုခံရလက်တန့်သောသူကဲ့သို့စကားပြောခြင်းအမှုပြုခြင်းကိုစီရင်ကြလော။အဲ့ဒီပညတ်တရားကလွတ်ချင်းအင်္ဂလိပ်စကားနဲ့ဆိုရင် Lord of Liberty ကျမတို့လွတ်လပ်ခွင့်ပေးဖို့ရန်အတွက်ဒီပညတ်တရားတော်ကိုပေးထားတာ။ဘုရားသခင်ကဒီပညတ်တော်ဆယ်ပါးကိုအသုံးပြုပြီးတော့မှကောင်းကင်မှာလူတွေကိုတရားစီရင်တယ်။ဒီပညာတော်ဆယ်ပါးနဲ့ဘုရားသခင်ကကောင်းကင်နိုင်ငံမှာဖန်ဆင်းထားသောသားသမီးအကုန်လုံးကိုသူကတရားစီရင်တယ်လို့ပြောထားတယ်။ပညာတော်ဆယ်ပါးကကျမတို့တယောက်ချင်းစီအတွက်အရေးကြီးတယ်လေ။လူကာခန်းကြီးဆက်ချအငယ်19ပညာတိကျန်၌အငယ်ဆုံးသောဘိန်တုတလုံးပျက်စီးလွယ်သည့်ထက်ကောင်းကင်နှင့်မြေကြီးပျက်စီးလွယ်၏။ကောင်းကင်နှင့်မြေကြီးပြန်ရင်ပျက်စီးလွယ်မယ်သို့တော့ကျန်းစာထဲမှာရေးထားသောစကလုံးသေးသေးလေးတစ်လုံးကပျက်စီးဖို့ရန်အတွက်အပြောင်းလဲလွတ်ဖို့ရန်အတွက်အလွန်မှပင်ခက်ခဲတယ်လို့ကျန်းစာကဖော်ပြထားတယ်
စာလဲကျန်းခန်း89အငယ်34ငါဤပဒိန်ကြီးတရားကိုလည်းမရှုတ်ချငါမိတ်မွတ်သောစကားလည်းဖောက်ပြန်ခြင်းမရှိရဘုရားသခင်နှုတ်တော်၌ထွက်တော်စကားများဘုရားသခင်ကသူပေးထားသောပဒိန်ကြီးတရားကိုဘယ်တော့မှအပြောင်းအလဲမလုပ်ဘူးဆိုပြီးတော့မှကြိုတင်ပြီးပြောထားတယ်သူသိတယ်တနေ့ကျရင်လူတွေကသူရဲ့နှုတ်ကပတ်တရားတော်တွေကိုအပြောင်းအလဲလုပ်မယ်ဆိုတာကိုသူသိတယ်အဲအကြောင်းမို့ကြိုတင်ပြီးတော့မှသတိပေးထားတယ်ဇာလံကျမ်းဂန်131အငယ်98ပညတ်တော်အလုံးစုံတို့သည်ဖောက်ပြန်ခြင်းသဘောနှင့်ကင်းလို့ကြ၏သစ္စာဆောင်ခြင်းဖြောင့်မတ်ခြင်းနှင့်ရှင်သောကြောင့်အစဉ်အမြဲတည်ကြ၏ဆိုဘုရားသခင်ပညတ်တော်ကပြောင်းလဲရှိသလားပယ်ဖြစ်လို့ရသလားမရဘူးအစဉ်အမြဲတည်ရှိတယ်ဘုရားသခင်နှုတ်ကပတ်တရားဘယ်တော့မှမပြောင်းလဲဘူးဆိုတာကိုဖော်ပြထားတယ်